ဆက်လက်ပြီးတော့နောက်ဆုံးအားသာသမီးအကြောင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်။ဒီသတင်းကတော့စပိန်လက်ရွေးစင်အသင်းနဲ့ပထမအဆုံးနိုင်ပွဲရယူနိုင်ခဲ့တဲ့နီးပြားသစ်လိုပီတီကူဆွဲသတင်းကြောင်းတင်ဆက်ပေးမှာဖြစ်ပါတယ်။စပိန်လက်ရွေးစင်အသင်းရဲ့နီးပြားသစ်ဖြစ်ခန့်အချင်းခံထားတဲ့လိုပီတီကူအနေနဲ့ကတော့ပထမအဆုံးကင်တွယ်ခွင့်ရရှိခဲ့တဲ့နိုင်ငံတကာပွဲစဉ်မှာအနိုင်ရလက်ရရှိခဲ့လို့သိရပါတယ်။စပိန်လက်ရွေးစင်အသင်းအနေနဲ့နီးပြားဟောင်းနေဖြစ်ကြတဲ့အရာဂိုနက်စ်ကင်တွယ်စင်ကယူရို2008ပြိုင်ပွဲမှာပိုဆွဲနိုင်ခဲ့တယ်လို့ဒီဘွားရဲ့နီးပြားကြီးတူဖြစ်တဲ့ဒေဘော့စကေကင်တွယ်ချင်းကလည်း2010ကမ္ဘာဖလားပြိုင်ပွဲ2012ယူရိုပြိုင်ပွဲတို့မှာပိုဆွဲနိုင်ခဲ့ပါတယ်။စပိန်လက်ရွေးစင်အသင်းအနေနဲ့နီးပြဒေဘော့စကေလက်ထက်အောင်မြင်မှုတွေရရှိခဲ့တယ်လို့ကြာရှုံးမှုတွေလည်းရှိခဲ့တာဖြစ်ပြီးတော့2014ကမ္ဘာဖလားမှာပိုဆွဲဖို့အတွက်ရည်ပန်းစားခဲ့ပေမဲ့လည်းအုပ်စုအဆင့်တွေပဲကျေနပ်ခဲ့ရတယ်လို့ယူရို2016ပြိုင်ပွဲမှာ16သင်းအဆင့်ရှုံးထွက်နေပဲကျေနပ်ခဲ့ရပါတယ်။နီးပြဒေဘော့စကေအနေနဲ့ယူရို2016ပြိုင်ပွဲပြီးမှာနီးပြဘဝကနေအနားယူခဲ့တဲ့အတွက်ကြောင့်စပိန်လက်ရွေးစင်အသင်းရဲ့နီးပြနေရာအတွက်ပေါ်တိုအသင်းရဲ့နီးပြဟောင်းလိုပီတီကိုခံလိုက်တာဖြစ်ပါတယ်။လိုပီတီကတော့နီးပြဘဝမတိုင်ခင်စပိန်ကလပ်အသင်းတွေဖြစ်တဲ့ Real Madrid အသင်း၊ Las Palmas အသင်း၊ Barcelona အသင်းနဲ့ Villarreal အသင်းတို့မှာကစားသမားတူဖြစ်ကျင်နေခဲ့တာဖြစ်ပါတယ်။ကစားသမားဘဝကနေအနားယူပြီးတော့နီးပြဘဝကိုစတင်ခြင်းမှာတော့2003ခုနှစ်မှာ Villarreal အသင်း2008 2009ဘောလုံးရာသီမှာ Real Madrid B အသင်းတို့ကိုကင်တွဲခဲ့တာဖြစ်ပြီးတော့2010ခုနှစ်ကနေ2014ခုနှစ်အထိစပိန်တက်တန်းလိုက်အသင်းတွေကိုနီးပြဖြစ်ကင်တွဲခဲ့တာလေးဖြစ်ပါတယ်။2014ခုနှစ်မှာတော့ပေါ်တူဂီအသင်းအသင်းဖြစ်တဲ့ပေါ်တိုအသင်းကိုကင်တွဲခဲ့ပြီးတော့အောင်မြင်မှုအနေနဲ့ချန်ပီယံလိဂ်ဆီမီဖိုင်နယ်အဆင့်အထိကိုရောက်ရှိအောင်လို့စွမ်းဆောင်ပေးနိုင်ခဲ့တာဖြစ်ပါတယ်။လိုပီတီကူကတော့စပိန်လက်ရွေးစင်အသင်းဖြစ်2016ခုနှစ်ဇူလိုင်လ21ရက်နေ့မှာခန့်ခံထားပြီးတော့အစဉ်လာကြီးမားခဲ့တဲ့အသင်းကိုကင်တွဲခဲ့တဲ့အခါမှာဆိုရင်တော့ဖိအားအနေငယ်ရှိနေခဲ့တာဖြစ်ပါတယ်။သူရဲ့ပထမဆုံးနိုင်ငံတကာပွဲစဉ်မှာအနိုင်ရရှိခဲ့တဲ့အတွက်ကြောင့်သူ့အနေနဲ့ဒါမျက်နှာပန်းလှခဲ့ပြီးတော့သူ့အနေနဲ့ပေါ့နော်နီးပြအစ်စ်ဒီပြောမယ်ဆိုရင်တော့လိုပီတီကူရဲ့စပိန်လက်ရွေးစင်အသင်းအနေနဲ့နီးပြအစ်စ်ဖြစ်ဒီမာတီနက်စ်ကိုခန့်အပ်ထားတဲ့ဘယ်ဂျီယံလက်ရွေးစင်အသင်းနဲ့ခြေစမ်းပွဲစဉ်မှာအနိုင်ရရှိခဲ့တာဖြစ်ပါလိမ့်။ဒီနီးပြအစ်စ်နှစ်ဦးရဲ့ပထမအဦးဆုံးဂိုင်တွေတဲ့ပွဲစဉ်မှာဆိုရင်တော့စပိန်လက်ရွေးစင်အသင်းအနေနဲ့အသင်းရဲ့အဓိကကွင်းလေကစားသမားတူဖြစ်တဲ့ဒေးဗစ်ဆေးဗာရဲ့အသွင်းကိုနှစ်ကိုးနဲ့အတူအနိုင်ရရှိခဲ့တာဖြစ်တယ်လို့သိရပါလိမ့်။ဒီသတင်းကြောင့်တော့စပိန်လက်ရွေးစင်အသင်းနဲ့ပထမအဦးဆုံးနိုင်ပွဲတစ်ပွဲကိုရယူပေးနိုင်ခဲ့တဲ့နီးပြအစ်စ်လိုပီတီကူဆွဲတဲ့တဲ့ရင်ကြောင့်နောက်ဆုံးအားသာတဲ့ရင်ကြောင့်ပုံနေနဲ့ပြည်သက်တွေကိုတင်ဆက်ပေးကြတာဖြစ်ပါခင်ဗျ။